အလုံးပဲမင်္ဂလာပါရှင် Free Flow Learners ရဲ့ Permanent တင်ခန်းစာလေးပါဒီဗီဒီယိုလေးကတော့မိတ်ဆွေတို့အတွက် EDM လေးအကြောင်းမျှဝေပေးမှာဖြစ်ပါတယ် EDM လေးကတော့ Sit on the Fence ဖန်ဆိုတဲ့အဓိပ္ပာယ်ကခြံစည်းရိုးလို့အဓိပ္ပာယ်ရပါတယ်ဟုတ်ပြီ EDM လေးကဘလို့အဓိပ္ပာယ်လဲဆိုရင် This is used when someone does not want to choose or make decision ဟုတ်ပြီဘယ်ချိန်မှာသုံးလဲဆိုရင်တစ်စုံတစ်ယောက်ကမရွေးချက်ချင်ဘူးdecision ဆုံးဖြတ်ချက်ချခြင်းဘူးဒီလိုအခြေအနေမှာဆိုရင် sit on the fence လို့သုံးပါတယ်အဲ့တော့ဥပမာစာကြောင်းလေးက who was cooler starsky or hutch you couldn't sit on the fence and say you like both of them equally ဒါပေလေးကတော့ဘသူပို့ပြီးတော့မိုက်လဲ starsky ကမိုက်တာလား hutch ကမိုက်တာလား you couldn't sit on the fence မင်းဂျားထဲမှာနေလို့မရအောင်တော့ say you like both of them equally နှစ်ခုလုံးအတူတူကြိုက်တယ်လို့ပြောပြီးတော့ဂျားထဲမှာနေလို့မရအောင်တော့ဒီလိုအဓိပ္ပာယ်လေးပါဟုတ်ပြီနောက်ထပ်ဥပမာစာကြောင်းလေးက You can't sit on the fence any longer. You have to decide whose side you're on. ဒီလိုရတော့မင်းဒီထက်ပို့ပြီးတော့ဂျာထဲမှာနေလို့မရတော့ဆုံးဖြတ်ချက်ချရမယ် You have to decide whose side you're on. မင်းဘယ်ဘက်လဲဆိုတော့ဆုံးဖြတ်ချက်ချရမယ်ဒီအဓိပ္ပာယ်လေးပါဟုတ်ပြီအဲ့တော့မိတ်ဆွေတို့အနေနဲ့ဒီနှောင့်ဝေမှုလေးကစိတ်ပေါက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 ်နဲ့ဘ ഹു တုတာရစေရဆိုရင်အောက်က comment လေးမှာ sit on the fence ဆိုတဲ့စာလုံးလေးကိုစာလုံးပေါင်းမှန်မှန်လေးပေးခဲ့ပါမိတ်ဆွေတို့ရေးလိုက်တဲ့အတွက်ပို့ပြီးတော့မှတ်မိသွားပါတယ်အားလုံးပဲဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးပါ